ကျအရူရတုနဲ့အခြားနဲ့နတော့စင်သားများကိုယုံထုတ်ဆစ်ဆေးပေးရတဲ့တန်မာတို့များနဲ့မြူသားကြီးလှှရှားသူများကဇန်နဝါရီလ16ရက်နေ့နဲ့နနပိုင်းချိန်ကအင်းစင်ထောင်ရှိမှာစနတ်ထောက်ပေါ်ရင်ပြုတ်လို့နေစင်မှာရတဖက်နဲ့ရုံရင်းဆန်ခက်ဖြွားပြီးတော့တန်မာတို့များအားဝန်းရံတဲ့မြူသားကြီးလှှရှားသူတို့အုပ်ကိုရတဖက်ကဖမ်းဆီးခဲ့ပါတယ်မြန်မာနိုင်ငံရတဖက်မှာဆန်နှံပြမယ်လို့တည်ရင်ကြအင်းစင်အချင်းထောင်ရှိမှာလုံချွိုင်းယူနီစင်တွေ့မှာပဲ စနတ်ထုတ်ပေါ်ကြမဲ့တန်ကတော်များနဲ့အမျိုးသားရေးသမားများကရောက်ရှိလာပြီးတော့အင်းစင်ထောင်ဘိုးဝရှေမမပြုတ်လုံရင်ရတဖွဲ့ကတွားရောက်နှိမ့်နှိုင်းခေရာအစ်စင်မပြေပဲနှစ်ဖက်ရုံရင်းဆန်ခက်ဖြစ်ပွားခေတာဖြစ်ပါတယ် ရှင်မင်းစံကဖြစ် بوا မှုကြောင့်ရတ္ထဖက်ကအမျိုးသားရေးလှရှားသူတွေကိုအင်းအန်းသုံးဖန်စီခေါ်ဆောင်သွားခဲ့တာပဲဖြစ်ပါတယ်။လက်ရှိအချိန်မှာတော့ဖန်စီထိန်းတဲ့ခန်းသားရတဲ့အမျိုးသားရေးတွတ်ချလှရှားသူကိုအင်းစိတ်မြို့မရက်စကန်ကိုခေါ်ဆောင်သွားပြီးတော့ရဲယူစောင့်ဝဲမှုတွေပြည်လုံးနေကြောင်းသိရှိရပါတယ်။အဲ့ဒီဆန္ဒဖော်ထုတ်ရာမှာတန်ကတော်20ခန်းနဲ့အမျိုးသားရေးတွတ်ချလှရှားသူအင်းအား90ခန်းကလာရောက်ဝိုင်းရင်ခဲ့ကြပြီးတော့ဆန္ဒပြပွဲကိုခွင့်ပြုမိန့်တင်ထားကြောင်းသိရှိရပါတယ်။ ဒီကရဲစနဝိုင်းလ၁၂နှစ်မြေကလည်းနိုင်ငံအကျဉ်ေပြည့်စင်မှုပုံမှတင်းလေးကာကြီးနဲ့ဖမ်းဆီးထိုင်တဲ့ခံတားရတဲ့ဥဝီရသူကိုရုံတင်စစ်ဆေးမှုရှိလို့ရုံထုတ်ပေးဖို့မြို့သားတွေတကြလို့ရှားသူတွေကနောက်ပိုင်းခင်တဲရောင်ရှိမှလာရောက်တောင်းဆိုခဲ့ကြပါသေးတယ်